ကတည်းကရှောက်ပြောဟုတ်ဒါတော့ဒီနေ့ကျွန်တော် customer အထူး order မှာထားတဲ့အထုပ်90ကိုစထုတ်နေရပါဘာဖြစ်လို့အထူး order မှာထားတယ်ပြောရလဲဆိုရင် customer ကဒီနေ့သူ့စိတ်တိုင်းကြပါတော့ကျွန်တော်တို့ကောင်းမှာတဲ့ customer တော့ဒါစေဝရလန်းကကောင်းစိန်ဝက်ဦးကြောင်းကနေပြီးတော့မှာတာပါကောင်းစိန်ဝက်ဦးကြောင်းကနေမှာတာပါတော့စားပေးဦးတစ်လုံးထည့်မယ်အဲ့မဲ့ဝက်ဦးကြောင်းကိုတော့သူ့ရဲ့ဝက်ဦးကြောင်းပဲသုံးမယ်ဆိုပြီးပြောရတဲ့ဒါသူ့ရဲ့ဝက်ဦးကြောင်းပါခင်ဗျဒါကျွန်တော်တို့သုံးနေကြဝက်ဦးကြောင်းမဟုတ်ပါဘူးသူ့ရဲ့ကောင်းစိန်ဝက်ဦးကြောင်းမှာသူတို့ကိုယ်တိုင်ဒါတီးပြီးပေးလိုက်တဲ့အချောင်းလေးတွေပါနော်ဒါဒီနေ့အားပေးဦးစားပေးဦးလေးတွေပါဟုတ်ဒီနေ့ကျွန်တော်ထုတ်နေတာပါဒါကတော့ဝတ်သားပါအပေါ်ကအဲ့အမုံလေးတွေကဗာလေးတွေတည်းမိတယ်ကျွန်တော်အမြဲပြောနေတဲ့ဒါဟုံလန်ဆိုတဲ့စီးနီရွယ်လေးတွေပေါ့နော်စီးနီရွယ်လေးတွေအထက်အဝိုင်းသွားတော့တုံတာဟိုကညသောအပြင်တော့ပျော်သွားပြီးတော့အယောင်လေးတွေပဲပြောင်းသွားတယ်မှာဒီမှာအခုလက်ရှိကတော့မြင်နေရပါတယ်ခင်ဗျာဒါကျွန်တော်ကြိတ်ထားတဲ့စီးနီမှုလေးတွေပေါ့နော်ဟုတ်ကဲ့ပါအဲ့လိုမျိုးအထူး order မှာခြင်းနဲ့ဆိုလဲမှာလို့ရပါတယ်ခင်ဗျာကျွန်တော်ရေကောင်းစီကောင်းချင်းတော့နောက်လ6လပိုင်း19ရက်နေ့မှာကြာရောက်မဲ့ကောင်းချင်းတို့ပွဲတော်တက်လဲ order များကိုကြိုတင်ပြီးတော့မှာယူနားနိုင်ပါပြီခင်ဗျာ6လပိုင်း19ရက်နေ့မှာကောင်းချင်းတို့ပွဲတော်ပါခင်ဗျာဟုတ်ကျေးဇူးပါ